ตีงานยุ่งยุ่งเนี่ยยังคงตียังคงตียังคงโอเคอ๋อวิเชนนี่สิลูกตาดีอ่ะมีดีอ่ะโอ้ตัวไหนดิแกตารู้ปะตารู้ตารู้ตารู้จริงจริงคนเลยเนาะแต่แกวิเชนลูกอันนี้ตัวมีมั้ยลงว่ามาไม่ไหวไหนตัวเอาไปตีารู้บารู้ยังรู้ช่วยจ้ารู้แต่แกวิเชนลูกอันนี้อันนี้มีดีลายเอาไปรู้มาอันลูกใครรู้ยาบาร์วิเชนนี่สิโอติงานยุ่งยุ่งเนี่ยยังคงตียังคงตียังคงแต่มาคงยังนายกูยิ้มอ่ะแต่ยังเนี่ยวิเชนนี่สิจะนอแทนลูกท่าระบายเลยแต่แกก็วิเชนลูกอันนี้เนี่ยมีโอมาลายเอาไปรู้มาแต่ลูกใครรู้ยาเดี๋ยวสุดเดี๋ยวจังแต่เรื่องของป้าบาร์เลยอีกาวูเลยตาลูกคนเลยเนี่ยแล้วก็แต่เจ้าเลยสามเอาเปล่าแล้วก็แต่เจ้าเลยสามเอาเสียเลยเดี๋ยวเลยดีเนาะเดาเชียวยังนั่งอ่ะที่ร้านสิอาบ้าเดียวจ่อเลยตอนนี้ตอนนี้มีอะไรเปล่าเนาะกูดูลาบิจาระเนาะเขาไปเสียผู้ชายตัวอื่นเลยอะบ้างเขาไปเนาะถ้าไม่ได้วันนั้นบีดีพีอาบ้าเลยเสียลาบ้าลูลาเนาะแต่แกเนาะแต่แกเยจีเนี่ยดูนาฬิกาผู้สาวบีดอมาจะนอนดูถ้าออกซิเจนถ้าออกซิเจนอ๋อแต่แกบอลแอนดี้อาลูเปลี่ยวเลยตุนาบิวဒါဆရာရဲ့တပည့်သားသမီးလေးတွေကဒီမှာလာပြီးနောက်နေ့ဆိုရင်ဆရာကိုယ်တိုင်ဥစီပြီးတော့မှဥဆောင်ပြီးတော့မှသူတပည့်သားသမီးလေးတွေထားပြီးတော့မှဒီမှာကြက်ကြက်မမတ်ကိုပဲသူကိုယ်တိုင်ပါရင်ဖြစ်မှာအမတန်ဂုံယူဆရာဝမ်းသာဆရာချိန်နဲ့ဆရာပီတိဖြစ်ဆရာအမျိုးတွေဝေဒနာရှင်တွေအတွက်သူကဒါအခုမှသူလုံနေတာမဟုတ်ဘူးသူလုံတာကြားလာပြီကိုဗစ်ကာလာတွေကဒီကလူနာတွေကိုကားတွေနဲ့အမ်ဘူလန့်ကားတွေနဲ့ဆရာကိုယ်တိုင်ပဲခေါ်ခေါ်ပြီးတော့နေရာတွေကိုပို့ပို့ပေးတာညမုန်းချုပ်တဲ့အချိန်ကြရင်နော်အဲ့လိုမျိုးတွေရှိတယ်နော်မတော်ဝမ်းသာပြီးဒီဖြစ်ရတယ်လူငါဆရာလေးကျမ်းမချမ်းသာပါစီငါဆရာလေးကျမ်းမချမ်းသာပါမမာနာအမတန်ကင်းတယ်နော်ဒေါက်တာမမာနာလုံးဝကင်းတယ်ချစ်ဆရာသိကောင်းတယ်ကျွန်တော်တို့တည်းပုံပြီးဖြူစင်တယ်ဟုတ်ပြီဟုတ်ပြီကျေးဇူးပါအနေဦးလေကျေးဇူးပါဆိုဖယ်သွားမလို့လေဟုတ်အောင်ပစ္စည်းလေးကြောင့်တအားကျိုးတာနော်ဘယ်လိုလဲငုံနေငိုတန်ကြားတယ်ဘယ်လိုလဲဟုတ်ပြီဒါဒီနေ့လာပြီလားအော်ဟုတ်ဟုတ်ဒီနေ့ကတော့ဒါမတန်ကိုပဲဝမ်းသာပီတိဖြစ်စရာတွေမြောက်များစွာပါပဲဗျာဗျာခင်ဗျာတော့ဘယ်တော့ဘယ်ပြားလဲအော်ထိတယ်တလုံးတော်လားအော်တလုံးတော်တော့မပြောတတ်သေးဘူးကျွန်တော်အခုနေပြီးတော့တောင်သုံးလုံးမှာတည်ထားတဲ့ဖခင်ကတော့ကျွန်တော်အမျိုးတွေတပေါင်းလာပြင်းနေ၃လပိုင်းတပေါင်းလာပြင်းနေ24ရက်နေ့တင်းငွေနေနေကြတယ်ကွတိအဲ့နေ့ကိုတော့ထိတယ်မယ်အမျိုးတွေအားလုံးဖိတ်မှန်တကာပြုပါတယ်နေပြီးတော့တောင်သုံးလုံးတာဝိထိဇေတဝန်ကျောင်းအေလာဘက်မှာเนาะရက်သတ်မှတ်လိုက်ပြီเนาะ3လပိုင်း24ရက်နေ့တပေါင်းလာပြင်းနေတနင်္ဂနွေနေ့လာတဲ့အမျိုးတွေအားလုံးကိုရှယ်ကျွေးမယ်အကောင့်ပြောတာလူအယောက်3,000 4,000 သာထမင်းကျွေးမှာကျွန်တော်အမျိုးတွေအားလုံးရနေလိုက်ချိန်နေဆိုလဲအိတ်စပတ်ကားတွေစီစဉ်ပေးမယ်တုံဒီမဟုတ်ပါကအိုးလာလို့လဲရတယ်အားလုံးကအမျိုးပေါင်းသူတော်ကောင်းဝေဒနာရှင်ပေါင်းသူတော်ကောင်း32ပုံကျင်လည်ကြောင်းကုန်သောဝိနေများစွာဒုက္ခိတဒုက္ခိတတတဝအာလုံးတို့ကိုကျေးဇူးဆက်သောအားဖြင့်ကဘာအေးဇေဒီတော်မြတ်ကြီးကိုတည်ထားကိုးကွယ်တယ်။သုံးလပိုင်းဆိုထိတင်တော့မယ်။အမျိုးတွေရဲ့ကုသိုလ်ပဲအမျိုးတွေလှူဒန်းသွားတဲ့ပတ်စံအနေနဲ့တည်ထားတာအမျိုးတွေရဲ့ကုသိုလ်တော့အာလုံးပေါင်းအမျိုးပေါင်းသူတော်ကောင်းတို့ဘုရားတကာဘုရားတကာမှတွေပဲအာလုံးကျွန်တော်လှုပ်ခဲ့တဲ့ကောင်းမှုတွေအာလုံးကအမျိုးတွေအတွက်ကြီးပဲ။မျိုးတွေကိုရည်ရွယ်ပြီးတော့မှရည်စူးပြီးတော့မှလှုပ်တာအာလုံးနဲ့သက်ဆိုင်တယ်။နော်လာနိုင်လို့ရှိရင်လာကြအနှစ်ယောက်လာလာအားလုံးလက်ခံတယ်เนาะဒီသဘောလေးပဲဟူးချက်ဟူးချက်သွားကြည့်စမ်းပါဦးဒါမနက်ကဆိုလဲအန်ဟောဝမ်းသာစရာကလေးမလေးတယောက်ကသူ့ရဲ့ Facebook မှာတင်ထားတယ် तू ဟာဘယ်လောက်ထိအဲ့အမေကြီးကလုံးဝလမ်းမလျှောက်နိုင်ခုနှစ်နှစ်လုံးဝတုံးလုံးလဲနေတာ तू ရဲ့ဒီဝွကျွေးချင်းချင်းလဲတန်လာတဲ့အခါကျတော့တမဟုတ်ချင်းတစ်ခေါက်ထဲနေပဲလမ်းထားလျှောက်သွားပြီအဲ့လိုလူတွေကအများကြီးเนาะဒါမျိုးလေးတွေပြောတာเนาะအဲ့တော့အမျိုးတွေကိုမှားခြင်းတဲ့ဟာလေးကအကောင်းမြင်မှာအကောင်းတွေးပါအကောင်းပြောပါအကောင်းမြင်တဲ့အကောင်းတွေးတဲ့အကောင်းပြောနေပါလျက်နဲ့မကောင်းမှုတွေနဲ့ရင်ဆိုင်နေရဆိုအကျွေးတွေဆက်လိုက်ဆမ်းမှာငါ့ကိုပါရီဖြစ်နေတာဟုတ်ရှင်းတယ်เนาะမိမိကောင်းတာလုပ်နေတဲ့အနေအထားတစ်ခုစိတ်ကောင်းထားတဲ့အနေအထားတစ်ခုပေါ်မှာမကောင်းတာတွေပြန်လာတဲ့အနေအထားတစ်ခုမှာစိတ်မစင်းရပါနဲ့ဝမ်းသာလိုက်မိမိအောင်မြင်မိတာမှတ်လိုက်တော့အလားလက်ခံလားကောင်းတာလုံနေပါလေနဲ့မကောင်းတဲ့အကြောင်းတရားတွေကြီးပဲဖြစ်ပေါ်နေတယ်အပြောဆိုခံရတဲ့အကြောင်းတရားတွေကအဲ့ဒီလူကိုကျေးဇူးတင်လိုက်ပါဘာလို့ကျေးဇူးတင်ရမှာလဲပါရမီဖြစ်နေသောပါရမီဖြစ်ပဲကောင်းလို့ကျေးဇူးတင်လိုက်ပါ
ตารุขอไลบาอายะวันตาซัวปิติဖြစ်ไลบาမတုံ့ပြန်ပါနဲ့ကျေးဇူးထက်ခါထက်ခါတင်လိုက်ပါဒီဘဝအကျွေးကျေသလိုကိုဖြတ်တန်းရမဲ့တန်တရားဒီလဲတူတောင်းသွားတယ်ဟုတ်ပြီနော်အိုက်စိတ်လေးတွေများများမွေအမဲသားလုံးဝမစားပါနဲ့ဆေးလာကူးတဲ့အမျိုးတွေနော်ဒါလေးပြောချင်ပါတယ်တကယ်ကိုပဲဝီးချဲလိုအပ်နေတဲ့အမျိုးတွေနှစ်စီးဒါကျွန်တော်တို့သင်္ကန်းကျုံခုနဒါလိပ်စာလဲပါတယ်နော်အမလာရောက်ပြီးတော့မှလှူဒန်းမှဖြစ်တယ်အမျိုးတွေအချိန်မရွေးလာယူလို့ရပါတယ်ဝီးချဲလိုအပ်နေတဲ့အမျိုးတွေလုံးဝမမဝင်နိုင်တဲ့အမျိုးတွေဒါကိုပြောချင်တာမဝယ်နိုင်ဘူးဝီးချဲဝယ်ဖို့မတတ်နိုင်ဘူးတကယ်ဝီးချဲလိုအပ်နေနှစ်စီးရှိပါတယ်ကျွန်တော်စီမှာအချိန်မျိုးလာယူပါလူနာကိုပြပါဟုတ်တယ်နော်တချို့ကတကယ်မတန်ဘူးမတန်ဘူးလုံးဝဝီးချဲလည်းမတတ်နိုင်ဘူးယူသွားပါနော်အလူရှင်တွေကိုမေတ္တာများများပို့ပါကြားမှာချမ်းသာကြပါစီနော်ဟုတ်ပြီအဲ့တော့ဒီနေ့လက်ခံထားတဲ့အမျိုးတွေကတော့တဦးကြောက်မကြံပဲပါရင်ဖြစ်မှာထုံးစံတိုင်းပဲဒီနေရာလေးကအချိန်တော့ပေးရပါတယ်မိုးလင်းတာမိုးချုပ်တာကတော့ကျွန်တော်လည်းမတတ်နိုင်ဘူးနော်ကျွန်တော်ပင်ပန်းတာတွေဆင်းရဲတာတွေအမျိုးတွေနဲ့မဆိုင်ဘူးအမျိုးတွေစိတ်ချမ်းသာမယ်ယောဂပြောင်းရင်တော်ပါပြီဒီဘဝဟုတ်ပြီနော်အများကြီးတော့အမျိုးတွေမနှက်ကလည်းမြင်နေတွေ့တဲ့အတိုင်းပဲလမ်းတွေထားလျှောက်ဘာတွေထားလျှောက်အများကြီးပဲနော်ဒီမှာလာတာတော်တော်များများဂိတ်ဆုံးနေများတယ်ဟုတ်တာတချို့ကလည်းဒါပြောမယ်ဆိုလို့ရှိရင်လုံးဝမမြင်ရတော့ဘူးဆိုပေမဲ့သူ့ရဲ့ကံကုတူအားကြံရှိသေးတယ်တော့ကြောင့်မသေးတဲ့အကြောင်းတရားလည်းအများကြီးပါပဲသို့တော်လည်းပဲယောဂဖြစ်မှနှလုံးဖြစ်မှစိတ်ချို့ဖြစ်မှသွေးတို့ဖြစ်မှကြောက်ကဖြစ်မှအသည်ဖြစ်မှကန်ဆာဖြစ်မှတေးရမှာလားတေးရမှာလားအယောဂါလည်းမဖြစ်လဲတေးမှာပဲတနေ့အားလုံးကတေးကြမှာပဲကိုကိုကိုငါဒီမုတ်ချပြန်ကောင်းမယ်ဆိုတော့အားကိုမွေးနိုင်ဖို့လိုတယ်လက်ခံလားအမျိုးတွေမနေ့ကသီလရှင်တပါးဆိုလုံးဝထမင်းမစားနိုင်ဘူးထမင်းမစားနိုင်ဘူးထမင်းမစားနိုင်ဘူးလုံးချီခွေဖက်နေပြီအထဲထဲမှာအဲဗာလဲကျွန်တော်တို့နန်းစိန်ကိတ်တွေလာလှူသွားတယ်သီလရှင်တပါးအဲနန်းစိန်ကိတ်တွေခွာကျူးတာစားတာမှအသေးတယ်ပဲကဲပြောချင်လူနာမစားဘူးဆိုပြီးတော့နေပလေဆိုပြီးဖြစ်တယ်လို့မလုပ်ကြနဲ့ဝင်အောင်ကျိုးရမယ်အစားရှိမှကြိုင်တဲ့ယောဂါကိုတိုက်ထုတ်လို့ရမယ်ကိုခံအားကောင်းမှအဆင်ပြေမှကိုခံမကောင်းရင်ဘာမှလုပ်လို့မရဘူးအဲ့တော့အမျိုးတွေစိတ်ထဲမှာထားမှမဟုတ်ချအေကန်ယောဂါတွေကောင်းအောင်ကောင်းရမယ်ဒါပဲနော်ကိုအားကိုကိုမွေးရမယ်ဟုတ်ပြီနော်စိတ်တက်ကိုအပြင်းထန်ဆုံးမှထားရမယ်ဟုတ်ပြီဗျာဟူးချဲနောက်တစ်စီးရောကောင်းလိုက်တာဟူးချဲလေးမင်းအရင်ထိုင်ကြည့်ပါလားနော်ဒါတွေကပြည့်ညက်တွေပါနော်ဘာမှမဆိုင်ဘူးနော်ပြေးပါလေအကုန်ပြေးတယ်ကောင်းလိုက်တာဟာအေးပြေးပါလေနေတိုင်းလိုက်ပါလားဝန်ထိုင်တက်ထိုင်လိုက်ပါခန္ဓာကိုယ်နဲ့ဆိုအတော်ပဲအဲ့လားဟိုဘက်တာဟိုဘက်တို့လိုက်ဟိုဘက်တို့ထားလိုက်ဟုတ်ပြီပြင်ဆက်လိုက်ပြီးပါရင်ဖြစ်မယ်နော်အားလုံးပါရင်ဖြစ်မယ်နော်နည်းနည်းလားလို့အားနိုင်စရာကြီးစောင့်နေရတာကားမရဘူးနော်ကားတွေကြက်နေအဲ့လိုဖြစ်နော်ကားမလားကားမလားဟမ်လူချင်းကြော်ကြလူချင်းတော့ကြော်ကြဩအေးဟုတ်ပြီဒီပေါ်လူလာဟိုမှာဒါလိုဘုတ်တစ်ချက်ဘာဖြစ်တာသေးလေးပါလားအောင်ပိုင်းကဒီလေးဆင်းကြတယ်ဘယ်လောက်ကြာပြီလဲကြာပြီတော့ဩခဏဆောင်လဲနော်ကြာရင်ခဏဆောင်လဲမရဘူးလမ်းခေါ်လိုက်လိုက်ခဏဆောင်လဲမရဘူးခဏဆောင်လဲခဏဆောင်လဲနော်အရှိမလူနိုင်အများကြီးရှိတယ်နော်လောက်ပြီးမယ်မလုံးနဲ့မင်းတို့ပဲအများကြီးပဲတယောက်ထက်တယောက်ထက်ပို့နော်ဟုတ်ပြီဒါဒါနော်ဟုတ်ပြီနော်โอเคဒါဒါလေးတွေပြန်သိမ်းထားလိုက်ဒါဒါနှစ်စီးဟိုဘက်မှာထည့်ထားလိုက်နော်ကျပုတစီးဟိုကဇင်မိုတစီးကဲမျိုးနဲ့တာဒုဝိုက်ခေါ်ပေးတာဒုတာဒုတာဒုအားလုံးသက်ရှင်ကျမ်းမာကြပါစေဟုတ်ပြီဟုတ်ပြီနော်ဆရာကျေးဇူးများကြီးတင်ပါတယ်ကျမ်းမာချမ်းသာပါစေဗျာကျမ်းမာချမ်းသာကြပါစေနော်ဟုတ်ပြီဟုတ်ပြီဟုတ်ပြီဆရာဟုတ်ပြီနော်ဟုတ်ပြီအေးတော့တော့တူတော့ဟုတ်ပြီဟုတ်ဆက်ဆက်ငါးနေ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 ဘယ်လောက်ကြာပြီလဲတမင်းကျော်ပြီတမင်းကျော်ပြီ85နေတမင်းကျော်ပြီအဟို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 လောက်လိုက်ပြီနှလာပိုင်းနဲ့မှာလို့ပြောလိုက်နော်နှလာပိုင်းနဲ့မှာဘုမတော့ပြောလိုက်ကျွန်တော်ပြောတယ်လို့နော်နှလာပိုင်းနဲ့မှာနော်ဟုတ်ပြီအဲနော်ဟုတ်ပြီโอ้กองเลยอ่ะมีคณะส่งไล่เนาะพี่ตัวเปาะกันเลยมั้ยเนาะเอ้ยหอบตัวกะทีนี้တော့วุเชอหลุเนี่ยเสียด็อกเตอร์ลาหยองนี่เนี่ยอําตันมุมญัดละเดมุมญัดละတော့สိတ်ท้าป่ะเนาะทีนี้อ่ะอําตันทุโหตะแกเวปีติဖြစ်อ่ะပါတယ်ဘာလို့ဆိုเสียด็อกเตอร์ลาหยองนี่อเนเนี่ยดาโควิดกาลาอเนทาตะคู่มาเลยเว้ยจนเราဒီมากู้อเนเนี่ยอเนทาตะคู่มาเลยเว้ยตัวโกไดแอมบูแลนซ์กาวมองลาเลย
မောင်းလာပြီးတော့လူနာတွေမပြန်လို့ညမှောင်တဲ့အမျိုးတွေကိုသူ့ကိုယ်တိုင်နေရာဒေသအသီးသီးကိုဆရာကိုယ်တိုင်လိုက်ပြီးတော့မှပို့ဆောင်ပေးတဲ့မုံမြင်လာတဲ့စိတ်ထားဒါရင်သူကမရက်သေးဘူးတောက်လျှောက်တောက်လျှောက်လာတယ်ဒီမှာဘလို့နေလဲဘလို့ဖြစ်တယ်ဘလို့သွားတောက်လျှောက်ကိုပဲလူနာတွေသူပြူးဆိုင်တယ်နောက်တစ်ခုကဒီနေ့ကျတော့လာပြီးတော့မှသူအားမရဘူးသူ့ကိုယ်တိုင်လိုက်ကြည့်တဲ့အခါမှာတချို့တွေအသက်ရှူတာဖုတ်လိုက်ဖုတ်လိုက်နေတယ်ငါအဲ့လိုမျိုးတွေပေါ့နော်တော့သူစိတ်မချမ်းသာဘူးဒါကြောင့်တခုတစုံတရာကိုရမ်းစိုးရင်နေတယ်စိုးရင်နေတဲ့ညာတခုမှမဖြစ်တော့ဘူးဆိုတဲ့အကြောင်းတရားနဲ့သူလာပြီးတော့မှသူ့စီမှာရှိတဲ့တပည့်သားသမီးလေးတွေ nurse လေးတွေ volunteer လေးတွေကိုလည်းပဲသူ့စီမှာရှိတဲ့ oxygen တွေနဲ့ပဲသူကလာပြီးတော့မှပြုစုပြီးတော့မှသူကဒါမျိုးတွေပါရမီဆက်ဖြစ်မယ်ဆိုတော့အမတန်ကိုပဲဝမ်းသာဂုဏ်ယူရတယ်ဆရာဝန်လေးအတွက်အမတန်ဝမ်းသာဂုဏ်ယူရတယ်ကျွန်တော်ကဟိုနေ့ကကိုသိန်းဝန်းလုံးကလှူထားတဲ့ oxygen set တစ်လုံးရှိတယ်ဒါခါလည်းကျွန်တော်ကလှူမလို့အာရတယ်တဲ့ကိုကြီးတဲ့သူ့စီမှာ၄၅၆လုံးလောက်ရှိတယ်တဲ့ထိုင်းဘက်ကနေပြီးတော့မှပြုတ်ဘက်ကလည်းလှူထားတာရှိတယ်နော်အဲ့လိုမျိုးရှိတယ်တဲ့တော့ဒီကတလုံးကိုလည်းအလားအခုပဲဆရာအကြောင်းပြောနေတာဟုတ်အခု oxygen ကျွန်တော်ဟိုရှိမှာအစ်တလုံးထားခဲ့ပြီ oxygen လည်းလိုရတဲ့အလုံးတွေကတော့ထပ်ပြီးတော့ထားခဲ့ပြီအဲ့ဒီမှာတည်တာဒီမှာတလုံးရှိသေးရဲ့လीအဲ့ဒါရောအဲ့ဒါအခုကြည့်ပြီးသွားတယ်အခုဆင်ုံမဲ့မီလာနဲ့တုံးလို့ရဟုတ်လားကျွန်တော်ပစ္စည်းမဆုံးဘူးဆိုလို့ဖွင့်ဆက်လိုက်တာအခုကျွန်တော်ဟာတော့မဆက်ရလေး2 way ဟဲ့2 way ဟောပေါ့မဆက်ဆိုင်လာတော့တန်းအစ်တဟုတ်လားအဲ့ဒါအခုကျွန်တော်ကတလုံးကဒီမှာတီးတန့်လှူထားပေးမယ်ဟုတ်၃လုံး၄၅လုံးလောက်ကကျွန်တော်ဒီမှာတိတက်နေရာရတာနဲ့ငါဆင်ပြီးတော့ဟုတ်ကလေးတွေလဲပတ်ပေးလိမ့်မယ်ဆရာအဲ့တော့ဘယ်နေ့တော့စီစဉ်ဆွဲမလဲပလန်ချမလဲဟောပေါ့တနေ့လာလေးမှာစအောင်တနေ့လာကောင်းတယ်ဆရာကျွန်တော်တို့ဒါဆိုဒီဘက်ဘေးမှာပဲဆရာတို့ဒီကကလေးတွေအကုန်လုံးတော့တီဟိုဘက်အိမ်မို့လေအဲ့ဘက်မှာလုံးလိုက်ပြီဆရာလေးတက်စီကြမှာပါစီအရန်ချစ်တယ်နော်အရန်ချစ်တယ်နော်အရန်ချစ်တယ်ညီဆရာညီဆရာအရန်ချစ်တယ်အရန်လေးစားတယ်ကွာဒီဘွားမှာစုံဝင်ရတာလေဘလို့ပျော်မှန်းမသိဘူးအရန်ပျော်တယ်စိတ်သက်ကောင်းလို့တိလားအသေးလေးပြောစာနေတိုင်းဟုတ်ပြီဟုတ်ကြမ်းချမ်းသာကြီးလေးဟုတ်ပြီတကယ်ချစ်စရာကောင်းတယ်တကယ်ရိုးသားတယ်တကယ် तू မြင်တဲ့အတိုင်း तू ပျော်ပျော်ရွှင်ရွှင်နေတယ် तू အဲ့လိုမျိုးအခက်ခဲတစုံတရာရှိရင် तू မနေနိုင်ဘူး तू ကိုကြီးချင်တာဒါ तू ပဲရိုးသားဖြူစင်တဲ့စိတ်သက်ပါပဲဒါပါပဲကိုချင်းစားတယ်ဆိုတဲ့စိတ်ဟာ तू ပဲရှင်ဘက်ထဲကလာတဲ့ဟာ तू မျက်လာမပေါ်တယ် तू မနေနိုင်ဘူးအလုံးမနေနိုင်တာလေဝေဒနာရှင်အမျိုးကျွန်တော်တက်မဟုတ်ဘူးနော်ဝေဒနာရှင်အမျိုးတွေကိုကြည့်ပြီး तू မနေနိုင်ဘူးဒီကုသူဟာသူ့အတွက်အမတန်ကိုပဲထူးခြားလာပါတယ်ကျွန်တော်အရန်ဒီဘဝမှာလူပြစ်ခွင့်ရတဲ့အချိန်မှာဒီလိုပုံကုမျိုးနဲ့ဆုံးတွေ့ခွင့်ရတာအမတန်ကိုကျေးဇူးတင်ပါတယ်ဝမ်းလဲဝမ်းသာပါတယ်ဒီသဘောလေးပါနော်အဲ့တော့ကျွန်တော်ဆက်လက်ပိုင်းဖြစ်မှအမျိုးတွေအများကြီးကြာရှိသေးတဲ့အတွက်ကြောင့်တဝူးတယောက်မကြောင်လဲကျွန်တော်ဂါရာပြုပါတယ်အမျိုးတွေဒီလိုက်ကလေးကိုကြည့်ပြီးတော့မှဝမ်းမြောက်ဝမ်းသာစွာတာတို့ခေါ်ဆိုလိမ့်မယ်ဆိုတာလဲတထက်ချယုံကြည်ပါတယ်ကျွန်တော်မျိုးတွေအားလုံးပဲတတ်ရှိလို့ကြားမှာကြပါစီဗျာ